ရလေဒါဆရာကြီးဆရာမချိုခိုင်ရဲ့ဒီခိုင်ဆိုတဲ့ဝတ္ထုလေးကိုစိတ်ဝင်စားရဆိုလို့ရှိရင်တော့ဒါစပီးစာအုပ်ဆိုင်ဒီမှာပေါ့နော်။အဲသွားရောက်ပြီးတော့ဒါလေးမြန်ပြီးရှာပြီးဖတ်ရှုလို့ရပါတယ်လို့ဒါတည်င်းစကားလေးပြပြပေးနေနေဒီနေ့ကျွန်တော်တို့ရဲ့ lunch time jukebox အစီအစဉ်ကနေတေးတေးဆိုရံမျိုးနိုင်တီးဆိုထားတဲ့ခိုင်ဆိုတဲ့တခြင်းလေးကိုလည်းဆက်လက်ပြီးတော့ဖွင့်ပြပေးလိုက်ပါရခင်ဗျာ။Fortunate no sir, light it.